အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ Microsoft Office Excel မှာရှိတဲ့ Digitalization အကြောင်းပဲဖြစ်ပါတယ်ကျွန်တော်ဒီ Digitalization ထဲမှာကျွန်တော် Tesla အကြောင်းပဲကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ် Tesla ဆိုတဲ့ဟာကျွန်တော်တို့မိမိကနန်းသုံးလုံးတန်ဖိုးရဲ့တဲ့ဟာခွဲပြတဲ့ဟာဖြစ်ဖြစ်ဥပမာပြောမယ်ဆိုရင်တော့ကျွန်တော်တို့ကကနန်းသုံးလုံးရဲ့ထက်ခွဲပြမယ်ဆိုရင်996ဆိုတဲ့ကဏ္ဍသုံးလုံးနံပါတ်သုံးလုံးဒါလည်းရဲတပ်ပဲပြမှာဖြစ်ပါတယ်။ဒါမှမဟုတ်ရှင်တော့ကျွန်တော်တို့မှာပုတင်နံပါတ်ဆိုလို့ရှိရင်တော့စလေးလုံးရှိတော့ပေါ့နော်။အဲ့ဒီစလေးလုံးဒါလည်းရဲခွဲပြမှာဆိုလို့ရှိရင်တော့ရဲခွဲလို့ရပါတယ်။ကျွန်တော်တို့တနင်္လာရီတိုင်းဒေသကြီးမှာဆိုလို့ရှိရင်တော့ကဏ္ဍကတော့နံပါတ်တဘိုးနဲ့တက်စတာဘိုးနဲ့စုစုပေါင်းပေါ်လိုက်မှာဆိုလို့ရှိရင်တော့စလေးလုံးပဲရှိပါတယ်။အာကျွန်တော်အဲ့ဒီသင်္ကန်းစာလေးကိုမျှဝေပေးမှာဖြစ်ပါတယ်ပထမဆုံး Microsoft Office Excel ကိုခွင့်လှစ်ပါပြီအဲကျွန်တော်ပထမအဒီမှာ data ဒီမှာကျွန်တော်က DE HT test IE DE HT test IE NG TSL test LAN ဆိုတဲ့ကျွန်တော်ကျွန်တော်ပထမဆုံးအမီလိုတဲ့ column ရေးတဲ့ကိုဆက်လက်မှတ်လိုက်ပါပြီအဒီ test LAN မှာအဲဘာလို့ဒီကလာလေးကိုကျွန်တော်ထည့်လိုက်ပါမယ်ဟိုတက်ကဒီကလာလေးရယ်ဒီ area ဆက်လက်မှလိုက်ပါပြီပြီးသွားဆိုရှင် data ကိုယူလိုက်ပါ data validation ကိုနှိပ်လိုက်ပါအဲ့ဒီတည်းမှာကျွန်တော်ကဒီတည်းမှာ test line လေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့ဒီမှာ between ဆိုတဲ့တည်းမှာကျွန်တော် equal to ကထည့်လိုက်ပါဖြစ်ပါတယ်ဒီမဲ့ test line ကကျွန်တော်တော့3ထည့်လိုက်ပါမယ်ဒီသုံးလုံးတဲ့ test line ရေတွက်ကသုံးတက်ကြောရင်ရက်တခွဲမပြူတော့ပါဘူးအဲ့ဒီအကြောင်းအရာလေးကိုကျွန်တော်ရေးပြပေးမှာဖြစ်ပါတယ် OK ကိုနှိပ်လိုက်ပါ3ကို equal to ရေးပြီးတော့3ကိုရေးလိုက်ပါ OK ကိုနှိပ်လိုက်ပါဒါဆိုရှင်ကျွန်တော်တို့လေက number QWE ရေးရက်ခွဲရပါတယ်ဒါဆိုရှင်ကျွန်တော်10နဲ့3ရက်ခွဲရပါတယ်အဲ10ခေါင်းရက်ခွဲရပါတယ်999ရက်ခွဲရပါတယ် 009 ဒါဆိုရှင်ကျွန်တော်ဒီလိုမျိုးရိုက်ထွေးမရပါဘူး။ဘာလို့ဆိုရှင် 00 ရှိမှာအာကျွန်တော်တို့ကခဏသုံးလုံးတောင်းရင်ရိုက်ထွေးရတာတည်းဖြစ်ပါတယ်111အဲရိုက်ထွေးကြည့်ပါတယ်1234ကရိုက်ထွေးလို့လုံးမရတော့ပါဘူး။ကျွန်တော်တို့ကခဏသုံးလုံးတက်ပို့ပြီးတော့ရေတဲ့နာမတာပို့သုံးလုံးတက်ပို့ပြီးရိုက်ထွေးမရတော့ပါဘူး။ ASDF ရိုက်ထွေးမရပါဘူး။အာကျွန်တော် ASD ဒါရိုက်ခွေးရပါတယ်ဒါဆိုရင်ကိုသမန္တာတဲ့ Tesla တန်ဖိုးလေးရဲ့အတူလုံးထက်ကြော်ပြီးတော့ရဲထွက်ခွေမပေးတဲ့ဟာပဲဖြစ်ပါတယ်။နည်းရင်လည်းရဲထွက်ခွေမရပါဘူး။ကျွန်တော်ကနှလုံးရဲထက်ပါမယ်။တစ်နည်းရဲထွက်ခွေမရပါဘူး။ကျွန်တော်ကAS နှလုံးတည်းရဲပါမယ်။ ER နှလုံးတည်းရဲပါမယ်။ဒါလည်းရဲထွက်ခွေမပြုပါဘူး။နောက်တစ်ခုကတော့ကျွန်တော်က Tesla မှတ်ပုတင်နံပါတ်လေးကိုပို့ပြီးတော့မိမိတာမတာတဲ့အလုံးရေတော့မပြီးရင်ညီတဲ့တန်ဖိုးလေးကိုရဲတဲ့ကပြုမဲ့ဟာပဲဖြစ်ပါတယ်အဲပထမဆုံးကျွန်တော်တို့ကဒီ corner လေးကိုဆက်လက်မှတ်လိုက်ပါ data validation တရင်ဆက်အီလီယောဆက်လက်မှတ်လိုက်ပါ data validation ကိုနှိပ်လိုက်ပါအဲ့ဒီတော့မှအန်ဒီဗယ်လူတာမှကျွန်တော်တက်စလန်ကိုရေးလိုက်ပါမှတ်ပုတင်နံပါတ်ဆိုတာဟာကျွန်တော်တို့ equal to ဆက်လေးလုံးရှိပါတယ်မှတ်ပုတင်နံပါတ်ဆက်လေးလုံးဆက်လေးကိုရေးလိုက်တော့ပါ okay ကိုနှိပ်လိုက်ပါအဲနေလေပါကျွန်တော်အခုတာမန်တာတဲ့ဒီ area တန်မှာ digitalization ထပ်ထားတဲ့အားပဲဖြစ်ပါတယ်ကာလာရခက်တာဆက် area တန်မှာအာမှတ်မှုတွေတော့ကျွန်တော်ရိုက်ထပ်ပြမှာဖြစ်ပါတယ်6အမီဆောင် ASWN Queen and Queen 10346ဒါစုစုပေါင်း14လုံးရှိပါတယ်အဲအဲ့ဒါလေးကိုကျွန်တော် enter နေလေပါဒါရိုက်ထပ်ပေးပြပါတယ်အာနောက်တစ်ခု6မီဇာ6မီဇာ DYK and queen number 9ကျွန်တော်တို့က10346ဒါလည်းရပါတယ်အင်းပြီးရင်ကျွန်တော်တို့က6မီဇာ YPN queen and ကျွန်တော်တို့သူညာ910346ကျွန်တော်ကဒီနေရာမှာတလုံးရောက်ပြီးတော့15လိုပဲဒီ15လိုရက်တက်ပဲရက်ဒီရက်လိုက်ပါမယ်အန်တာကိုပြလိုက်ပါဒါဆိုရင်ရက်တက်ပဲပြူအောင်ပါဘူးဒါဆိုရင်ကျွန်တော်က
အန္တရာ22နှလုံးကိုထားရလိုက်ပါပြီ။အန္တရာ22ရက်တက္ကမြူပါဘူးတလုံးပူဇော်တဲ့ဖြစ်တာပါပဲ။ကျွန်တော်ရလိုက်တဲ့ဟာ15လို့ဖြစ်သွားတာပဲဖြစ်ပါတယ်။ဒါဆိုရင်တို့လျှော့လိုက်ပါ။အန္တရာဒါနဲ့ရက်တက္ကမြူပါပြီ။အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်။အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်။